Alors, l'un, je t'ai dit ça, il y a plus d'aller pays d'oeil, ou deux, il y a les pays d'oeil, on va aller à Toji, il y a les pays d'oeil, non, pas de trouver d'oeil. Alors, il y a des cours de boulot, il y a des 6 billion d'états, ou embedding method ထုတ်ထားတာပေါ့နော်သူကအဲ embedding better dimension เนาะဒီ50ရှိတယ်ပေါ့50ရှိတယ်ဆိုပုံစံထုတ်ထားအဲ့ဒါကိုဒါ index ကနေ what ကနေ index ပြောင်းနေအောင်မျိုးလေးတော့ပြထားတာနောက်ပြီးတော့တစ်ခုရှိသေးတယ်ဒီ what to vector map နော် vector map ဖြစ်ပြောင်းနေကိစ္စလည်းရှိသေးတယ်အဲ့ဒါပြီးတော့ပြောပြမယ်နော်အခုကဒီမှာဒီ what တွေပေါ့နော်ဒီ what တွေ index ပြောင်းလို့ရတယ်เนาะအဲ bucket ကသူအားလုံးမဘလောက်ရှိလဲဆိုရင်သူက4သိန်းရှိတယ်အဲ့ဒါရှိမှပြောပြတာ4သိန်းနဲ့เนาะသူက4သိန်းနဲ့တက်ရှိတယ်ပေါ့သူက index ကသူက0 to 4ဟောပါလဲ400,000လို့ပြောတာဖြစ်တဲ့အတွက်4သိန်းနဲ့တကူရှိတယ်အဲ့လောက်ရှိတယ် what ကเนาะအဲ့တော့အဲ့ what တွေကိုကိုးစားပြုတဲ့ဒီကနန်းတွေရှိ index number တွေရှိအဲ့ဒါကိုပါပြောင်းလဲဆိုတော့ကျတော့ one hot encoding ပြောင်းပြီးတော့မှအဲ့ဒါကို embedding method ဖြစ်အောင်เนาะဟို metric ပြောင်း metric နဲ့မြောက်လိုက်တဲ့ခါမှာ metadata better ဖြစ်အောင်ပြောင်းတာအဲ့ဒါကြီးသိရင်တော့ရပါတယ်နော်ဒီမှာတော့ဒီပထမ model ကတော့ဘာလုပ်လဲဆိုတဲ့ခါကျတော့ average model ဒေါက်တာဒီဟာကိုဒီ word pair ရှိတဲ့ပါလာတဲ့ word pair ဟာတွေအကုန်လုံးဘာဖြစ်လဲ average ယူလိုက်တာနော်အကုန်ပေါင်းပြီးတော့မှဒီ embedding better တွေအကုန်ပေါင်းပြီး average ယူလိုက်တာအဲ့ဒီ average ယူပြီးတော့မှအဲ့ဒါနဲ့ပဲဘာလုပ်လဲဆိုတဲ့ခါကျတော့နော်ဒီ model ဆောက်တာပေါ့နော်အဲ့ဒါဒီမှာသူက average ရလာတဲ့တန်ဖိုး weight နဲ့မြောက် bias နဲ့ပေါင်းဆိုတာမျိုးအဲ့ဇက်တမူရပြီးတော့ sum mat ထည့်တယ်အဲ့တိုင်းမလုပ်တာဒါနော်ဒါကဟိုယူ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  model ပဲစောက်ထားတဲ့ပုံစံမျိုးနော်အဲ့လိုလုပ်ထားတာအဲ့တော့အဲ့ဒါနဲ့ကိုသူက performance က testing accuracy ကသူက1လောက်ရှိတယ် sorry training accuracy က1လောက်ရှိတယ်100%မှာ testing accuracy က0.9လောက်ရှိတယ်ဆိုတော့သူမစိုးလောက်ဘူးသူရဲ့ဒီ performance ကနော်โอเคနောက်ဒီမှာတစ်ခုပါစာပြောလဲဆိုတော့ကကြဒီမှာเนาะဒီ LSTM တုံးပြီးတော့มาเนาะဟိုစောက်တဲ့ပုံစံမျိုးအဲ့ဒါပြောมาအဲ့ဒီဘက်မှာလည်းဒီကုတ်ရေးပေးထားเนาะဒီမှာအဲ့တော့ဒါအတွက်လိုအပ်တာတော့ဗာရင်ဆုံးပါလောက်မလို့ဆိုတော့ဒီမှာဟိုပါလေးเนาะဒီ emoji လေးကို install လုပ်ပေးဖို့လိုတယ်နောက်ပြီးတော့ဒါ Google ကိုလာတဲ့ချိန်တိုင်းကိုယ့်ရဲ့ data ကိုကိုလာထဲမှာထည့်ထားပေးဖို့အဲ sorry Google Drive ထဲမှာထည့်ထားပေးဖို့လိုမယ်ပေါ့နော်အဲ့လိုရှိလိုက်မယ်အဲ့တော့ဒီထက်မှာတော့ဒါနော် help function နဲ့ပေါ့နော်ဒီအဲ glob better ကိုဖတ်ဖို့အတွက်တို့ရေးထားတယ်ဒါပါလဲဆိုတော့ခုနကဒီ text data ရှိဒီပါလဲခုနပြထားတဲ့ဒီ glob data ရှိတယ်ဒီမှာရှိတဲ့အပေါ်မှာပြထားတဲ့ glob data ကိုတော့လှမ်းဖတ်မယ်ဆိုရင်ဒီ function တော့မှာနော်အဲ့ဒါပြီးတော့ပြမယ်နော်နောက်ဒါ sort map function ထည့်ထားတယ်နောက် csv file ဖတ်တယ်ဒီမှာ emoji data လေးကိုလှမ်းဖတ်တာအဲ့ဒီ data လေးကိုလှမ်းဖတ်တဲ့ဒီ file ရှိတယ်နောက်ဒီမှာဘာသုံးလဲဆိုတော့ဟို multi class classification ဖြစ်တဲ့အတွက်သူ y ကိုထုတ်တဲ့အခါမှာ one hot encoding ပြောင်းပေးရတယ်အဲ့ဒါတော့ chief ဒီဟိုမှာတော့ပြောဘူးလေအာပါလေ computer vision ဘက်မှာလာပြောဘူးလေ multi class classification သူ one hot encoding ပြောင်းထားတာ one hot encoding ပြောင်းထားတာပုံစံမျိုးဒါ emoji dictionary တွေက hard လေးတို့ baseball လေးတို့ဒီပုံစံလေးတို့ပါတယ်ပေါ့နော်အဲ့ဒါမျိုးဒါ label နဲ့ emoji ပြောင်းတဲ့ဒီ function နော်ဒါ predict လုပ်တဲ့ function ဒါ confusion method ကတော့မပါလေရဒါ prediction လုပ်တဲ့ဟာနော်အဲ့ဒါလေး function လေးရေးထားတာပေါ့နော်အဲ့ဒီမှာ numpy တို့ emoji တို့ matplotlib တို့ဒါထည့်ပေးမယ်ဒီမှာ train data text data ကိုဘယ်လိုယူလဲဆိုတော့ကတည်းကအောက်မှာရှိတဲ့ train emoji csv တွေကယူမယ် test emoji နော်ဒီ csv တွေကယူပြီးတော့ train နဲ့ test နဲ့ခွဲလိုက်တာပေါ့အဲ့လိုခွဲတာဒါရှေ့မှာရှေ့ကပြောခဲ့ပြီးသားနော်အဲ့ဒီဟိုပါလို့ပါလဲဆိုတော့ average နဲ့လောက်တဲ့ကိစ္စနော်ဒီ sentence ကို average တွေယူပြီးတော့မှသူ့ရဲ့ tempo average tempo တွေယူပြီးတော့မှအဲ့ဒါ weight နဲ့မြောက်ပြီးတော့မှနော် bias နဲ့ပေါင်းထားတဲ့ပုံစံမျိုးအဲ့တော့အဲ့ sentence ကိုဒီမှာပါလို့လဲဆိုတော့ကတော့နော် sentence ကို word တွေပြောင်းနေဒီမှာเนาะဒီရှေ့မှာတော့ပြောပြီးသား word တွေပြောင်းပြီးတော့มาအဲ့ဒီ word တွေကိုဘာလုပ်လဲဆိုတော့အကြောအဲ့ word ထဲနေမှာဒီ sentence ထဲနေမှာเนาะအဲ word to pattern map တဲ့ရတဲ့ word လုံးယူပြီးတော့มาအဲ့ဒီသူ့ရဲ့เนาะဒီ pattern map ကိုယူလိုက်တယ်เนาะ pattern map ကိုယူပြီးတော့มาအဲ့ဒါကိုသူကเนาะဒီ average မှာသွားပြီးတော့มาပေါင်းထည့်လိုက်တာပေါင်းပြီးတော့มาကောက်နေစာပေးလိုက်တယ်ပေါ့အဲ့ဒါ average ယူလိုက်တယ်ပေါ့တပေါ်ပြောတာဟဲ့
အဲ့ဒီဟာ ਨੇ အဲ့ဒီဟာကိုသုံးပြီးတော့မှာအဲ့ဒီ average ကိုယူရမှာဒီမှာ weight နဲ့မြောက်နော်ဘာနဲ့ဘာလို့လဲဆိုတော့ကြာ weight နဲ့မြောက်တယ် bias နဲ့ပေါင်းတယ်ဆိုတဲ့ပုံစံမျိုးနော် W ရယ် B ရယ်ဆိုတာရှိတယ် weight နဲ့မြောက် bias နဲ့ပေါင်းတယ်ဆိုတဲ့ပုံစံမျိုးဒီမှာ weight နဲ့မြောက် weight နဲ့ average နဲ့မြောက် bias နဲ့ပေါင်းတယ်ဆော့မှတ်ထည့်ထည့်ဒီဟာနဲ့ပဲဒါသုံးပါလားအဲ့ဒါရှိရက်ကပြောထားပြီးသားနော် okay အဲ့တော့အခုဒီမှာဒီ keras နဲ့လောက်ထားတဲ့ကိစ္စပြောပါနော်အဲ့ဒါဒီမှာဒီကနေ့ကြည့်ကြည့်အောင် okay LSTM model ကိုသုံးပါဦးနော် LSTM model သုံးမယ်အဲ့တော့လိုအပ်တဲ့ပါတီလဲဆို NumPy နော် TensorFlow လို့လိုမယ်ဒီမှာ model ဆိုတာလိုမယ်နောက် dense layer input layer drop နော် LSTM model အ division လိုမယ်နောက် embedding လုပ်တဲ့ကိစ္စလိုမယ် embedding လုပ်တာပါလို့ဆိုတော့အခုရှိတဲ့ဒီ word ကို word embedding ပြောင်းအောင်ပါအဲ့ word embedding ဒီ LSTM လက်ခံနိုင်တဲ့ word embedding ဖြစ်အောင်ပြောင်းပေးဖို့လိုတယ်အဲ့လိုလုပ်ချင်တယ်နော်အဲ့ဒါကြောင့်ဒီတိုင်းရေးပြထားတာနောက်ဒီမှာ pre processing မှာ sequence တို့နောက်ဒီမှာဒီ initializer မှာနော် global uniform နော်အဲ့ဒါထည့်ထားတယ်ပေါ့နော်ဒါကတော့လိုအပ်တဲ့ file လေးထည့်ပေးတယ် library function လေးထည့်ပေးတယ်အဲ့ model ကသူကဝင်လာမဲ့ဒီစာလုံးကိုဒီ import ဒီပေါ့နော်အဲ့ဒါကို x ဖြစ်ပြောင်းပြောင်းပြီးတော့အဲ့ဒါကို embedding ဖြစ်ပြောင်းလာ embedding ဒီ metric နဲ့မြောက်ပြီး embedding vector ဖြစ်ပြောင်းလာအဲ့ဒါပြီးမှအဲ့ဒီ tempo မှာပယ်ထည့်လို့ထည့်လို့ဆို last year နဲ့ထည့်တယ်အဲ့ last year နဲ့ထည့်ပြီးတော့ drop off layer ပါတယ်နော် drop off တစ်ခုပါတယ်ပေါ့နော် drop off ဆိုတာသူက regularization လုပ်တဲ့ဟာမျိုးရှေ့မှာတော့ပြောဘူးလေ theory မှာပြောဘူးလေအဲ့နောက်တစ်ဆင့်သွားတယ်ပေါ့နော်အဲ့လိုမျိုးသွားတယ်အဲ့တော့နောက်တစ်ဆင့်သွားတယ်နောက်တစ်ဆင့်မှာကျတော့ဒီမှာကျတော့သူကပါလဲဆိုတော့ဒီ LSTM layer drop လာပြီးခါမှာနောက်တစ်ဆင့်ထပ်ပြီးတော့มาตัวနောက်တစ်ဆင့်နောက်တစ် layer လာတယ် LSTM နှစ် layer ဆက်ထားတာပေါ့နော်နှစ် layer ဆက်ထားတာပြီးတော့มาဒီမှာကျတော့มาဒီနောက်ဒုတိယအဆင့်မှာကျတော့ LSTM ကိုဆက်ပြီးတော့มาနောက် layer မတော်တော့ဘဲနဲ့ output တစ်ခုလည်းထုတ်ပြီးတဲ့ပုံစံဖြစ်သွားတယ်ဘာဖြစ်လို့ဆိုတော့သူကအဝင်ကကျတော့ဟိုပါနော်ဒီ sequence line ဝင်မယ်နော် many to one ဆိုတဲ့ပုံစံသွားมาနော်အဲ့တော့ many ဝင်လိုက်မယ်ဒီမှာရှိတဲ့ဆိုတော့ my grandfather code me ဆိုမှာရှိလိုက်မယ်အဲ့ဒါဝင်မယ်အဲ့ဒါနေမှသူဒီဒီကနေမှပါထွက်လာမယ်ဆိုတော့ခုန emoji ငါးခုတည်းတစ်ခုထွက်လာမယ်ပေါ့နော်ဒါဆို for valley ဒီ for can small spawn train ပေါ့ပေါ့ for can nice ဆိုတဲ့ပုံစံစားမယ့်ပုံစံပုံစံကြီးထွက်ထွက်ပါအဲ့ဒီပုံစံမျိုးလုပ်ချင်တာပြီးဟုတ်ပါဘူးအဲ့တော့ပထမဆုံးဘာလုပ်မလဲဆိုတော့ဒီ word ကိုယူပြီးတော့မှ embed လုပ်ပေးရမယ် embed လုပ်ပြီး LSTM နဲ့ထည့်မှာအဲ့လိုထည့်မှာပြီးတော့မှ draw out လာလိုက်မယ်နောက်တော့ LSTM နဲ့ပြန်ထည့်မယ် LSTM အကုန်လုံးပြီးသွားမှပါလဲဆိုတော့ draw out လာမယ်ပြီးရင် submit လာမယ် edit submit လာမယ်အဲ့လိုသွားချင်တာအဲ့လိုအဲ့တော့ဒီမှာဘာလုပ်မလဲဆိုတော့ပထမဆုံး embedding ဒီ word ကို embed လုပ်ပေးရမယ်ပေါ့ဒီ word တွေကို embedding ဖြစ်ပြောင်းမယ်ဒီမှာဒီစာလုံးရှိတယ်အဲ့ဒါကိုဒါဘာဖြစ်ပြောင်းလဲဆိုတော့ကျတော့ဒါ I love you ဆိုတဲ့စာလုံးဒါမို့ I will be ready ဆိုတဲ့စာလုံးရှိလိုက်မယ်အဲ့ဒီစာလုံးရှိလိုက်မယ်အဲ့ဒီစာလုံးကိုတော့ဒါဒီ index အဖြစ်ပြောင်းထားတာ index ဖြစ်ပြောင်းပြီးတော့ index ကိုထည့်လိုက်တဲ့အခါမှာသူကဘာတွေရလာမလဲဆိုတော့ကျတော့ beta ရလိုက်မယ်အဲ့ဒီ beta တွေဖြစ်ရလိုက်မယ်အဲ့ဒီမျိုး beta ဖြစ်ပြောင်းနေလာပြောင်းပြီးတော့မှအဲ့ဒါကိုမှပဲထည့်မလဲဆိုတော့ကျတော့ဒီဟိုအားတဲ့ LSTM နဲ့ထည့်မယ်အဲ့လိုလုပ်ချင်တာနော်အဲ့တော့အခုဒီမှာကျတော့ lunch မတူဘူးဆိုတာဦးနေသက်ထားလားမသိမေးဘူးလေအဲ့ lunch မတူဘူးဆိုရင်ဒီမှာ I love you နဲ့ I will be ready နဲ့ lunch မတူဒီမှာပါ0 padding ထည့်ထားခဲ့တယ်အဲ့လိုမျိုးလုပ်ထားတယ်နော်အဲ့ဒီနီးနဲ့ padding လုပ်ပြီးတော့ maximum length တစ်ခုထားပေါ့အဲ့လိုလုပ်မှာပေါ့နော် maximum length ဘယ်လောက်ထားမလဲဆိုတော့ထားပေးမယ်ပေါ့အဲ့လိုလုပ်မှာနော်အဲ့တော့ဒါဒီထက်တခုချင်းစီ index ဒါတော့ဘာလုပ်တာလဲဆိုတော့ဒီ I like learning ကိုသူ index နဲ့ value ကိုသူက enumerate လုပ်ပြီးထုတ်ကြည့်တာ index က0 1 2ဆိုမှရှိလိုက်မယ်အဲ့တခုချင်းစီရဲ့ I like learning ဆိုထွက်လာဒါလေးဒီတိုင်းပြတာပါနော်အဲ့အခုဒီမှာဘာလုပ်မလဲ sentence ကနေမှဒီ index ဖြစ်ပြောင်းမယ်နော်ဝင်လာတဲ့ import x ရှိလိုက်မယ်အဲ့ what do index to နော်နောက်ပြီးတော့ maximum length တို့ထည့်ထားပေးမယ်အဲ့တော့ what to index ဆိုတာဘာလဲဆိုတော့တစ်ချက်ကြည့်မယ်ပေါ့နော်အဲ့တော့ what to နော်ဒီမှာ index index တမ်းတယ်အဲ့ဒီထဲမှာနော်ဒီလိုမျိုး THD ဆိုတာထည့်လိုက်မယ်ဆိုသူကအဲ့ THD ရဲ့ index number ဘယ်လောက်ရလိုက်မလဲနော်ဒါမို့ဆိုပါစို့ A ရဲ့ index number ဘယ်လောက်လဲဘယ်လောက်ရလိုက်မလဲဒါဟိုစလုံးပေါင်း၄သိန်းရဲ့ index number တွေပြောတာအဲ index number တွေရှိလိုက်မယ်ဒါ what to index ရဲ့ဒီဟာလေးဒါအဲ့ဒါက
ခုနအပေါ်မှာယူထားပြီးသား what to index ကိုယူထားပြီးသားဘယ်မှာယူခဲ့လဲဆိုပြမယ်နော်ဒီမှာလေ what to index to index to what to what to bet mat to အဲ့ဒါနော်အဲ့ဒါတွေကဒီထဲနေမှာယူထားပြီးသားနော် read log back ဆိုတဲ့ဟာနဲ့ဒီ function နဲ့ယူထားပြီးသားအဲ့တော့အဲ့ဒီထဲမှာဒီ better ပေါ်လောက်ထားတဲ့ဒီ embedding လောက်ထားတဲ့နော်ဒီဆိုပြောမှာဆို6 billion ရှိတဲ့ဒီ word တွေနဲ့ယူပြီးတော့မှ train ထားတဲ့ဒီ embedding matrix တွေရှိတယ်အဲ့ဒါကိုယူမှာနော်အဲ့တော့အဲ့ဒီထဲမှာအခုက bucket ကဘယ်လောက်ရှိလဲဆို bucket ပါ၄သိန်းရှိတယ်အဲ့၄သိန်းရဲ့တန်ဖိုးတွေကိုဒီထဲနေမှာဆွဲထုတ်မှာပေါ့နော်အဲ့လိုမျိုးလုပ်ချင်တယ်နော်အဲ့တော့ဆွဲထုတ်မှာအဲ့တော့အဲ့ဒီတစ်ခုရဲ့ warp တစ်ခုရဲ့သူ့ရဲ့ဟာ level ဘယ်လိုပြောလဲ embedding better lens ကလည်းနော်ငါဟိုရှိတယ်50ရှိတယ်အဲ့လိုပြောတာနော်ရလားမသိနော်ဒီလိုပြောတယ်နားလည်လားမသိမလည်ပြောနော်ဘယ်နာမသိဘူးဆိုလည်းပြောအဲ့တော့ဒါနားလည်သွားတော့ဒီဟိုပေါ့ language model ဘယ်လိုလုပ်လဲဆိုတော့မျိုးတော့နားလည်သွားလိုက်မယ်ဟိုဒီ ChatGPT လိုမျိုး language model ဒီဘယ်လိုလုပ်တယ်အလုပ်လုပ်တာလဲဆိုတာရဲ့အစပေါ့နော်သူလုပ်တဲ့ပုံစံမျိုး what embedding ကိုအသုံးချပြီးလုပ်တဲ့ဆိုတဲ့ပုံစံမျိုးအဲ့လိုမျိုးနားလည်သွားလိုက်မယ်ပြီးမှဒီဟိုပေါ့ language model ကဘယ်လိုလုပ်လဲဆိုတော့ပြီးတော့ထပ်ပြီးတော့ကျွန်တော်ထပ်ပြောပြကြတာရှိသေးတယ်အခုတော့ဆက်မှာတော့ဒီ what embedding ကို embedding matrix ကိုသုံးပြီးတော့မှနေရာတွေကိုထည့်ပြီးတော့မှ train နေဆိုတဲ့သဘောတရားမျိုးပြောချင်တာနော်အဲ့တော့သူလုတ်ချင်တဲ့သဘောတရားပါလဲဆိုရင်ဟိုစလုံးတွေရှိရယ်စာကြောင်းတွေရှိရယ်ဒီမှာ my grandfather could me ဆိုတာရှိတယ်အဲ့ဒါကိုအဲ့ဒီဆိုပါဆိုဒီ mind ဆိုတဲ့စကားလုံးကိုအဲ့ဒါကိုဘာပြောင်းလဲဆိုတဲ့အခါကျတော့one hot encoding ဖြစ်ပြောင်းတယ် mind ဆိုရင်သူက pocket က၄သိန်းရှိရမလား၄သိန်းရှိရဆိုအဲ့ဒီ mind ရှိတဲ့နေရာမှာ1ချန်တဲ့နေရာအကုန်လုံး0ဖြစ်သွားလို့တယ်ဒါပထမပြောလို့ကအဲ့ဒီစဉ်းစားမှအဲ့လိုပြောခဲ့တာဒါ one hot encoding နော် one hot encoding နဲ့ရလိုက်မယ်အဲ့ဒီ one hot encoding ကိုဘာလုပ်လဲဆိုတဲ့အခါကျတော့သူကအဲ့ဒါနေမှာအဲ့ဒီ one hot encoding ကနေမှာ embedding matrix နဲ့မြှောက်ပြီးတော့မှ embedding better ပြောင်းရလုပ်ပြရမှာအဲ့တော့ e mind ပေါ့နော် mind ရဲ့ embedding ဘယ်လိုအဖြစ်ပြောင်းထည့်ပြရမလဲအဲ့တော့အဲ့ဒီ better ဘယ်လောက်ရှိလဲဆိုတော့ကျတော့သူက50ရှိတယ်50ရှိတယ်အဲ့ဒါဒီတစ်လုံးရဲ့စလုံးဟိုကိုစားပြတာပြောတာအဲ့လိုရှိလိုက်မယ်နော်အဲ့ဒါရှိလိုက်မယ်အဲ့ဒါကိုယူပြီးတော့မှသူကဘာလုပ်မလဲဆိုတော့ကျတော့အဲ့ဒါကို embedding ကိုယူပြီးတော့မှဒီ LSTM နဲ့ထည့်မှာအဲ့ဒါကို sequence လိုက်ထည့်မှာဒီမှာတစ်လုံးစီထည့်တစ်လုံးစီထည့်အဲ့လိုထည့်ပါမှာအဲ့လိုနည်းနဲ့ detail ထည့်မှာအဲ့တော့စဆုံးကဒီထဲကိုထည့်တဲ့အခါမှာဒီ text တွေမဟုတ်ဘူးဘာဖြစ်လဲ embedding ဖြစ်ပြောင်းပြီးလို့လိုတယ်လို့သိထားဖို့လိုတယ်အဲ့ဒီ embedding ပြောင်းတဲ့ကိစ္စသိဖို့လိုတယ်ပေါ့နော်အဲ့တော့ embedding ပြောင်းရမှာပေါ့အဲ့တော့ embedding layer နဲ့ embedding ပြောင်းတဲ့ကိစ္စလာလိုက်မှာပေါ့နော် okay အဲ့တော့ဒီမှာ import x ရှိလိုက်မယ်ဒါ import x ဆိုတာကြီးကနော်ဒီမှာarray တော့ sentence shape က m ရှိတယ်အဲ့တော့ဒါ m training agent ပဲ array ဒီဆိုတာ string like ရှိရတယ်ပြောတာအဲ့တော့ဒီ x ထဲမှာပါမယ့်ဟာဒီနော် m row နဲ့ sentence တွေပါလိုက်မယ်နော် sentence တွေပါလိုက်မယ်အဲ့တော့ column မပါဘူးပေါ့တူပါ m က row ပဲဖြစ်တယ်ဖြစ်တယ်ဆိုတော့ဆိုတော့နော်စာကြောင်းပေါ့အကြောင်းတရားရှိလိုက်မယ်နော် my father cook ပါညာ cook ကဒါမျိုးနော် i love you ပါညာ cook အဲ့လိုမျိုးစာကြောင်းပေါ့ m တရှိမယ်လို့ပြောတာအဲ့တော့ m ရှိရဆိုရင်အဲ့ဒီစာကြောင်းကိုဒီအောင် x ဒါကြီးက x လို့ခေါ်တယ် x ထဲနေမှာသူကတစ်ခုချင်းဆွဲထုတ်ပြီးတော့မှအဲ့ဒါကိုဟောဘာဖြစ်ပြောင်းမလဲဆိုတော့ကကျတော့ဒီ index အဖြစ်ပြောင်းမယ်နော်အဲ့ဒါအဲ့ဒီအဖြစ်ပြောင်းမယ်အကြည့်ကြည့်ရပါတော့အဲ့တော့ဒီ m က x ရဲ့ shape 0ဖြစ်တဲ့အတွက်နော်ခုနကအတိုင်းဆိုရင်ဒါ row ရေးတွေ့ရလိုက်မယ်နော်အဲ့ခု x index ဆိုရင်ဗျာဒီ x ကို index တွေပြထားမယ်အဲ့ဒီထဲမှာ index တွေပြထားမယ်ဆိုတာဟောသူကဘယ်လိုလုပ်လိုက်မလဲဆိုတော့ကျတော့ခုနပုံစံအတိုင်းပဲဒါမျိုး matrix ကြီးရှိလိုက်မယ် matrix ရဲ့ row ရေတွေက m ဖြစ်လိုက်မယ်အဲ့ဒါမှအခု row တွေတော့0တွေထည့်ထားမှာဒီ column ရေတွေကကျတော့ဘယ်လောက်ရှိမလဲဆိုတော့ column ရေတွေကဘယ်လောက်ထားရမလဲဆိုတဲ့အခါကျတော့လေအဲ့ဒါကတော့ဟောဒီဟိုဟာ sentence တစ်ကြောင်းရဲ့ maximum length ထားတွေ့ထားပြရမယ် maximum length ကိုထားပြရမယ်အဲ့တော့ဘော sentence က3 word လည်းရှိတယ်တချို့က7 word လည်းရှိတယ်တချို့က10 word လည်းရှိတယ်အဲ့တော့အဲ့မှာ maximum ရှိတဲ့ဟာကိုယူလိုက်နော် maximum 10ဆိုရင်တော့ဒီမှာဒီဟာက10ဖြစ်သွားလိမ့်မယ်အဲ့တော့
Emerald နဲ့ Tank Column ရှိတယ်ပါထားပြီးမယ်ဆို Matrix ကြီးထားပြီးမယ်အဲ့ဒါ Index ပဲထားပြီးမယ်အဲ့လိုထားပြီးမယ်အဲ့လိုရင်လုံးမှာပေါ့ဒါနော်အဲ့တော့အဲ့မှာ x index ဆိုရင်မှာ m ဘီတော့0ဆိုရင်မှာဒီမှာ m ကောမှာ max length ဆိုမှာပြီးလိုက်တာဖြစ်တဲ့အတွက်ဒါဒီခုန0တွေပါတဲ့ဒီ matrix ကြီးရောက်သွားလိုက်မယ်အဲ့ပြီးတော့ဒါ i in range ဆိုရင်မှာ m ဆိုမှာလာတာဖြစ်တဲ့အတွက်သူကတကြောင်းချင်းဆွဲယူတာအခုဒီမှာ m အရေအတွက်ကနော်ဒီမှာဘယ်လောက်ရှိလဲဆိုတော့ row ရေတန်းတူပဲယူမှာအဲ့တော့ဘာယူလဲဆိုတော့ xi ဆိုရင်မှာယူလိုက်မှာနော် xi ဆိုယူလိုက်တာဖြစ်တဲ့အတွက် x0 ကိုယူလိုက်မယ်လို့ပြောတာ x0 ဆိုတာပထမဆုံး sentence ကိုယူတာနောက်ခုနပြောတဲ့စာကြောင်းပေါ့နော် my father my grandfather could me ဆိုတဲ့စာကြောင်းဖြစ်ဖြစ်မယ် i love ဆိုတဲ့စာကြောင်းဖြစ်ဖြစ်မယ်အဲ့စာကြောင်းကိုယူလိုက်မှာအဲ့စာကြောင်းကို lower case ပြောင်းမယ်ပြီးတော့ split လုပ်မယ်အဲ့တော့ဒါကဒီစာကြောင်းကိုဒီ sentence ကိုဘာဖြစ်ပြောင်းလဲဆိုတော့ what အဖြစ်ပြောင်းလိုက်တဲ့သဘော what တွေဖြစ်ပြောင်းလိုက်တဲ့သဘောကိုပြောတာနော်အဲ့တော့ခုနဒီမှာရှိတဲ့ဆိုတော့ i like learning ဆိုတဲ့စာလုံးက i like your learning ဆိုရင်မှသူကအဲ့လိုမျိုးပိုင်းကွဲသွားလိုက်မယ်ဒီဒီ sentence မှာဒီဒီဆက်မှာအဲ့လိုပြသလိုက်မယ်အဲ့ခုလောဆယ်မှာ j ကို0ပေးထားမယ်ပြီးတော့မှဒီ sentence word ထဲမှာရှိတဲ့ဟာကိုယူမယ်ပေါ့နော် sentence word ထဲမှာရှိတဲ့အဲ့တော့ sentence word ထဲမှာရှိရဆို sentence word ထဲမှာအခုရှိတဲ့စလုံး3လုံးရှိလိုက်မယ်အဲ့စလုံး3လုံးထဲမှာရှိတဲ့တစ်လုံးညွန်ဆွဲယူတာနော် i like ခုနပြောတဲ့အတိုင်း i like ဟိုဟာဆိုတော့ learning ဆိုတာရှိလိုက်မယ် i ရဲ့ like ရဲ့ learning ဆိုရရှိလိုက်မယ်ဆိုတော့အဲရှိလိုက်မယ်အဲ့တော့အဲ့ထက်နေတလုံးချင်း i ကိုဆွဲယူတယ်နော်နောက်ပြီး like ကိုဆွဲယူမယ်အဲ့လိုယူပါအဲ့လိုယူပါအဲ့တော့အဲ့ဒါကဒီ what to index ထဲမှာရှိသလားကြည့်မယ် what to index ကအခုပေါင်း4သိန်းထားတာမို့လားခုနပြော4သိန်းရှိတယ်4သိန်းရှိတဲ့ what တွေရှိတယ်အဲ့ဒီ4သိန်းထဲမှာပါသလားကြည့်မယ်အခုရှိတဲ့ i ဒီ4သိန်းထဲမှာပါလားကြည့်မယ်လို့ပြောတာအဲ့တော့4သိန်းထဲမှာရှိတာရှိတယ်ဆိုရင်ဘာလို့လဲဆိုတော့အခုဒီ x index ကြီးရှိတယ်အဲ့နေရာမှာဒါ n နော်ဒီမှာကျတော့ဘာရှိလဲဆိုတော့ကျတော့ဒါသူ့ရဲ့ဟိုပါပေါ့နော် index numbers တွေရှိလိုက်မယ်အဲ့တော့အဲ့နေရာမှာဟောဘာသွားထည့်မလဲဆိုတော့ကျတော့ဒီပထမဆုံးစလုံးရဲ့ဟောဒီနေရာမှာ j ပထမဆုံး j တဲ့မဟုတ်0ဖြစ်တဲ့ဒီနေရာမှာသွားပြီးတော့မှာအဲ့ဒီဟောဒီ word ရဲ့ index တံပိုးကိုသွားထည့်လိုက်မယ်အဲ့တော့ i ရဲ့ index တံပိုးကဆိုတော့တရားဆိုရင်ဒီနေရာမှာတရားဝင်သွားမယ်လို့ပြောတာနော်နောက်ထပ် like ကိုထည့်မယ်ပေါ့နော် like ကိုဘာလို့ကြည့်မယ်ပေါ့ like အတွက်ကြည့်မယ်ပေါ့ like ရဲ့ index တံပိုးက101ဆိုရင်ဒီနေရာမှာ101ဝင်လာမယ်အဲ့လိုမျိုးထည့်ပါမှာအဲ့တော့ဒါရေးပါလဲဆိုဒီက index တီထည့်ထားတဲ့ matrix ကြီးရလာမယ်ဒီကနေရလာဒီဘာရမလဲဆို index တီထည့်ထားမှာ matrix ကြီးရလာမယ် i နဲ့ j နဲ့ဆို what to index ဒီမှာထည့်မှာဖြစ်တဲ့အတွက်နော်အဲ့တော့ what to index ကိုလည်းဒီပုံမှာပြခဲ့ပြီ what to index မှာ a ဆိုရင်သူကဒီတန်ဖိုးဝင်လာမယ်။နောက်ဒီရှိတယ်ဆိုရင်ဒီတန်ဖိုးဝင်လာမယ်။အဲ့တော့အဲ့ထက်မှာဘာတွေဝင်လာမလဲဆိုတော့ခင်ဗျာအဲ့စလုံးဒီ matrix ကြီးထဲမှာ x index ဆိုတဲ့ matrix ကြီးထဲမှာ i ဆိုတာသူ့ရဲ့ row ရဲ့အတွက်ကိုပြောတာ g ဆိုတာ column ရဲ့အတွက်ကိုပြောတာအဲ့ column နေရာတွေမှာဒီတန်ဖိုးတွေဝင်လာလိုက်မယ်။နော်ဒီတန်ဖိုး4003အဲ4 4 3 3ညအော်13ညဆိုတဲ့ကဏ္ဍဝင်လာလိုက်မယ်။အဲ့တော့ maximum less မပြည့်တဲ့နေရာမှာဘာကြီးကြမ်းလဲ0 0ကြမ်းပါပဲเนาะအဲ့တော့ရှေ့မှာဆိုတော့3လုံးမဲ့ရှိရတဲ့3လုံးမဲ့ဖြည့်ခဲ့မယ် maximum less က10ဆိုရင်ကြမ်းတဲ့နေရာမှာ9နေရာမှာ0ကြမ်းမယ်ဆိုတဲ့ပုံစံမျိုးနဲ့သွားမှာအဲ့ဒါကဘာလဲဆိုတော့ဒါ sentence ကနေ index ကိုပြောင်းတာရလားမသိဘူးဒီပြောင်းနေဟာနားလည်လားမသိဘူးရလားရတယ်ဆရာโอเคเนาะအဲ့တော့ဒါလေးကတော့စမ်းကြည့်အဲ့တော့သူ့ရဲ့ဟိုပါတော့စာကြောင်းထည့်လိုက်တဲ့ဆိုရင်အဲဒီကဏ္ဍနေဒီလိုကဏ္ဍနေထွက်လာမယ်ပေါ့ဒါဒီတိုင်းပဲအကျံပြပြတာအဲ့တော့ဒီတချို့ဟာတွေရဲ့ဒါ1 2 3 4ဒါမျိုးထွက်လာမယ်ဒီမှာဆိုရင်1 2 1 3 5 3 7အဲ့တော့ဒီနေရာမှာ0ပဲဟို3လုံးပဲရှိတာဖြစ်တဲ့အတွက်သူကနော် 0 ဖြစ်သွားလိုက်မယ်ဒီနောက်မှာ0ဖြစ်သွားလိုက်မယ်ဒီစာကြောင်းကတော့ဟိုပေါ့မပါဘူးဆိုရင်သူက0တွေပဲဖြစ်သွားမယ်အဲ့အဲ့ဒီပုံစံမျိုးအဲ့ထွက်လာမှာပေါ့ဒါ matrix ထွက်လာမှာပြောတာဒါပေမဲ့ဒါတဲ့ပူကြီးမှာเนาะဒီ m ကအရေးတွက်ကဘယ်လောက်ရှိမလဲဆိုတော့သူကဒီ training example မှာရှိတဲ့အရေးတွက်လောက်ရှိမယ်ဒီကကျတော့ဟိုဟိုအရေးတွက်ပူများပူများတဲ့ပုံစံမျိုးဖြစ်နိုင်တယ်ပေါ့เนาะဒီကဏ္ဍနေက1 2 3တဲ့ဆိုင်တခြားခုနပြောတဲ့၄သိန်းထဲမှာရှိတဲ့ကဏ္ဍတက်မှုတွေဖြစ်နိုင်တယ်ပေါ့အဲ့လိုပြောတာအဲ့တော့ဒီမှာဒီစာကြောင်းနော် funny lol let's play basketball for 30 for you အဲ့စာကြောင်း၃ကြောင်းကိုသူကဒီ sentence to index ပြောင်းကြည့်တာเนาะအဲ့ပြောင်းကြည့်တာအဲ့တော့
သူ့ရဲ့ဒီ maximum lens ကိုသူက5ပေးထားတာအဲ့တော့ maximum lens က5ဖြစ်တဲ့အတွက်ဒီတစ်ခုမှာ5ထွက်လာလိမ့်မယ်စာကြောင်းတစ်ကြောင်းရဲ့ lens က5ထွက်လာမယ်အဲ့တော့ funny LOL လို့ပေးတဲ့ဟာမှာသူ့ရဲ့ funny ကတော့သူ့ရဲ့ index number ကတလောက် LOL ရဲ့ index number တလောက် channel နေရာမှာ0 3ဖြစ်နေလိမ့်မယ်နော်။ Now let's play basketball ဆို3လုံးရှိမယ်။ We are ready for you ဆိုတော့ဒီမှာအကုန်လုံး5လုံးထိရှိမယ်။အဲ့ဒီနည်းနဲ့သူက index ပဲပြောင်းတာပေါ့။အဲ့တော့ index ပဲပြောင်းပြီးတော့အဲ့ index ရယူဆိုမှာအဲ့ဒီဟာကိုပြောင်းမလဲဆိုတော့ကျွန်တော်ဒီ what to like ပြောင်းတဲ့ကိစ္စမျိုးလုပ်မှာနော်။အဲ့တော့နောက်တစ်ခုပါ embedding လုပ်မယ်ပေါ့နော်။ embedding လုပ်တဲ့ကိစ္စကြီးကြီးတာပေါ့။ဒါလေးတွေကတော့တရားလို့ပြထားတာ embedding လုပ်မယ်။အဲ့ embedding မှာ what to bet math ဆိုတာပါလိမ့်မယ်။နော်အဲ့တော့ what to bet math မှာဘာတွေထွက်ဘာတွေလဲဘာတွေရှိတယ်လဲဆိုတာကြည့်ကြည့်မယ်ပေါ့နော်ဒီမှာအခု now what to index ရဲ့ length ကခုန4သိန်းရှိရဆိုပြောပြတာဒါ index ရဲ့ index ကိုပြောပြတာနော်နောက်ဒီမှာဒီ what to bet map ဆိုတဲ့ဒီဟာလေးရှိတယ်အဲ့ဒါကိုအဲ့ဒီမှာတည်ရှိဒီထည့်လိုက်မယ်ဆိုရင်ဘာထွက်လဲဆိုတော့ကျတော့တည့်ရဲ့တန်ဖိုးလေးထွက်လာမယ်ပေါ့နော်အဲ့ဒါတစ်ချက်ပြန်ပြကြည့်မယ်နော်ရှိမပါဘူးနဲ့အဲ့တော့ what to bet ဟောဒီရှိစီချက်လိုက်မယ်ဆိုရင်သူကဒီကနန်းนี่ထွက်လာလိုက်မယ်ဒါပါလဲဆိုတော့ဒီ what ကိုတီရှိဒီရဲ့ what tempo ထည့်လိုက်တဲ့အခါမှာသူရဲ့ဘာထွက်လာလဲဆိုတော့ဒီ tempo တွေထွက်လာတယ်နော်ဒီ tempo တွေအဲ့ဒါပါလဲဆိုတော့သူရဲ့တီရှိဒီရဲ့ embedding better ရဲ့ tempo တွေထွက်လာအဲ့အားလုံးလုံးမလုံးရှိတယ်ဆိုတော့အလုံး50ရှိတယ်အဲ့ကြောင့်သူရဲ့ shape ကိုထိုးကျတဲ့အခါမှာ50ထွက်လာတယ်ဒီအတွက်လည်း shape က50ဒီအတွက်လည်း shape က50ထွက်လာတယ်ဒါကတကယ်လို့များဒီနော်ဒီဒီရှိတယ်ကိုထည့်လိုက်မယ်ဆိုရင်ထွက်လာမယ်အမျိုးပြောတာโอเคအဲ့ဒါတော့ဒါထုတ်ထားတာလေနော်ဒီတိုင်းပဲထုတ်ထားတဲ့ဟာလေးပဲနော်ဒီဟိုရဲ့ဒီကိုထည့်လိုက်ထုတ်လိုက်မယ်ဆိုဒီကရတယ်အဲ့ဒီ launch ကဘယ်လောက်ရှိသလဲ58သထုတ်ပြထားတာနော်โอเคအဲ့တော့ဒီ what to bet map ရယ် what to index ရယ်အဲ့နှစ်ခုကိုထည့်ပြီးတော့မှ pre train embedding နေရာလုပ်မယ်နော်အဲ့တော့ embedding နေရာဆိုရင်မှဒီဘာလဲဆိုတော့ warp တွေကို embedding အဖြစ်ပြောင်းမယ်ပေါ့အဲ့လိုပြောင်းပြန်လာအဲ့တော့ပြောင်းတဲ့အခါမှာဒီမှာဘာလဲဆိုတဲ့အခါကျတော့ pocket size ဆိုမှအားလုံးမဘယ်လောက်ရှိလဲဆိုတော့ဒါ now what to index ရာဆိုခုနပြောတဲ့4သိန်းရှိတယ်4သိန်းနဲ့ plus 1အဲ့တော့ तू ကဘာလို့ plus 1ထည့်ပြီးလဲဆိုတော့ तू ကအနှုန်းကတုန်ကင်အတွက် तू တစ်ခုထည့်ပြီးတာဖြစ်တဲ့အတွက်4သိန်းကို plus 1ထည့်ပြီးတာအဲ့ pocket size မှာ pocket ပေါင်း4သိန်းမကောက်4သိန်းနဲ့တစ်ရှိတယ်အဲ့လိုမျိုးပြောတာနော်နော်ဒါကတော့ဒီ any word ဆိုရင်မှထုတ်ကြည့်တာကတရားကြီးကနော်ရှေ့မှာတော့နည်းနည်းပြောဦးရတယ်အတူတယ်ဒါကဒီ what to bet math เนี่ย key เนี่ย key ဆိုရင်မှဆွဲထုတ်လိုက်မယ်ဒါ iteration next ဆိုရင်မှဆွဲထုတ်မယ်ဆိုတော့ तू ကအဲ့ဒီ what to bet เนี่ยနေမှာ तू ဘာထွက်လာလဲဆိုတော့ကကြတော့ what တစ်ခုထွက်လာတယ်နော်အဲ့တော့အဲ့ what ကဘာလဲဆိုတော့အဲ့ဒီ what ထဲမှာဘာရှိလဲဆိုတော့ any word ထဲမှာဘာရှိလဲဆိုတော့ကကြတော့ဒီတည်ရှိတည်ဆိုတော့တန်ဖိုးလေးရှိလိုက်မယ်အဲ့တန်ဖိုးလေးရှိတယ်ဟုတ်ပြီနော်အဲ့တီရှိတီတက်မှာအဲ့တော့တဘောတော့တီရှိတီမှာမဟုတ်ဘူးဘာဝတ်ပဲထွက်ထွက်အဲ့ထွက်လာမဲ့တန်ဖိုးတစ်ခုယူရှင်တာနော်ဟိုကတီရှိတီထွက်လာတာပေါ့အဲ့တန်ဖိုးယူရှင်တာအဲ့တော့အဲ့ဒီဟာကိုနော်အဲ့ဒီ any word ကိုထည့်ပြီးတော့မှ what to bet math ထည့်ပြီးတော့မှအဲ့တီရှိတီထည့်လိုက်တာဖြစ်တဲ့အတွက်သူကဘွာရဲ့ better mapping ထွက်လာတာပေါ့နော်အဲ့တော့သူရဲ့ဟိုပေါ့နော် embedding and dimension ကိုလိုချင်လို့သူက what to bet math မှာ any word တည်ရှိတည်ကိုထည့်လိုက်ပြီးတော့မှသူရဲ့ shape zero ယူလိုက်မှာ shape zero ယူလိုက်တဲ့အခါပြတ်တက်တယ်သူရဲ့ embedding dimension နော်ဖြစ်ပြီးရသွားလိုက်မယ်အဲ့လိုရသွားလိုက်မယ်ဟုတ်ပြီနော် okay အဲ့တော့ရှိတဲ့ဒီ pocket ကတကယ်တမ်းဘယ်လောက်ရှိလဲဆို pocket ပေါင်းကဟိုက4သိန်းရှိတယ်အ pocket ပေါင်း4သိန်းရယ်သူရဲ့ pocket တစ်ခုချင်းစီရယ် pocket ပေါင်းတစ်ခုချင်းစီရယ်ဒီ embedding tempo က50ရဲ့ဒီမှာရှိတာအဲ့လိုရှိသွားလိုက်မယ်နော်အဲ့တော့ဒီလိုရှိတယ်ပေါ့ဒါက row ရေအတွက်က4သိန်းရှိလိုက်မယ်ဒီတိုင်း4သိန်းရှိလိုက်မယ်နော်ဒီလိုကကြတော့ဘယ်လောက်ရှိမလဲဆိုတဲ့ခါကျ50ရှိလိုက်မယ်
အဲ့တော့တဘောက pocket တစ်ခုချင်း pocket ပေါင်း၄သိန်းအတွက်တစ်ခုချင်းစီရဲ့ပါလဲဆိုတော့ embedding value တွေဒီထဲမှာထည့်ထားခြင်းလားအဲ့လိုလုပ်ခြင်းလားအဲ့ဒါကို embedding metric လို့ခေါ်တယ်နော်အဲ့တော့အဲ့ထဲမှာဘာထည့်မလဲဆိုတော့ကြာတကယ်တော့အဲ့ထဲမှာအရင်ဆုံးဘာထည့်မလဲဆိုတော့ zero ထည့်ထားမှာဖြစ်တဲ့အတွက် embedding metric ထဲမှာ mp.0 ဆိုတော့ pocket size နော် embedding dimension ဆိုမှာထဲမှာ pocket size က၄သိန်းနဲ့နော်၄သိန်းနဲ့ဒီတိုင်းဆိုတော့၄သိန်းနဲ့တစ်ပေါ့နော်၄သိန်းတစ်ရှိလိုက်မယ် embedding dimension ကဘယ်လိုလဲ50ရှိလိုက်မယ်အဲ့လိုရှိတဲ့0တွေထည့်ထားလိုက်မယ်ဒီမှာ0တွေရှိလိုက်မယ်အဲ့လိုထည့်ထားမယ်ဒါကိုပါခေါ်လို့ embedding metric လုပ်ဖို့အတွက်တော့စဉ်းစားတာဒါ embedding metric မပြီးသေးဘူးเนาะသူရဲ့လုပ်တဲ့ပုံပုံတော့စဉ်းစားတာအဲ့တော့အဲ့ဒါတွေကဘယ်ရရမလဲပေါ့နော်ဒီ embedding metric ဟို tempo တွေ value တွေကဘယ်ရရမလဲအဲ့ embedding metric အတွက်ကကြတော့အခုက embedding metric ရဖို့အတွက်ဒီ metric value တွေပေါ့ better value တွေအကကြတော့ခုနပြောတဲ့6 billion နေမှာ train ထားတဲ့ tempo တွေဒါပေမဲ့ကိုယ့်ရဲ့ကိုယ့်ရဲ့ core problem မှာကြတော့ဒီ vocabulary က6 billion ရှိရမျိုးမဟုတ်ဘူး pocket က၄သိန်းပဲရှိတယ်အရင်မများတော့6 billion နဲ့ရှင်းနေဆိုရင်အရင်များအဲ့တော့အဲ့၄သိန်းတော့ဒီ web တွေအတွက် embedding embedding ဒီ better value တွေကိုထည့်ထားခြင်းလားအဲ့လိုလုပ်ခြင်းလားအဲ့ဒါကြောင့်မလို့ဟောဒီ mp.0 ဆိုမှာ၄သိန်းနဲ့၄သိန်း row နဲ့အလွယ်ပြောလိုက်တော့၄သိန်းတက်စားเนาะ၄သိန်း row နဲ့50 column ရှိတဲ့ metric တစ်ခု0ထည့်ပြီးစောက်ထားတာနောက်ဒီမှာဘာလုပ်လဲဆိုတဲ့အခါကျတော့ဒီမှာဟောအဲ့ဒီဒီ web to index ကနေမှာ item ဆိုမှဆွဲထုတ်ပဲပေါ့ဒါလေးကဆွဲထုတ်ကြည့်မယ်ပေါ့အဲ့တော့ဒါကဘာလုပ်လဲဆိုတော့ what to index เนาะ item လို့ဆွဲထုတ်လိုက်မယ်ဆိုရင်သူက what ကို index ကိုထွက်လာတယ်ဒါဒီကနေမှတော့လောက်တဲ့ကိစ္စအားလေအဲ့တော့ဒါလေးကနည်းနည်းတော့ဟိုလောက်မယ်ဆိုတော့ကြာတော့ကြာတော့ပြပေးမယ်ဒါဒီကနေမှ for loop နဲ့ပတ်ပြီးတော့မှနော် print what ရဲ့အဲ့တော့ဒီ web to index ရှိတဲ့နော်အခု၄သိန်းလုံးကိုသူက what ကို index ကိုဆွဲထုတ်ကြည့်ရပေါ့နော်အဲ့တော့ဘာကတ်ပါလဲ what date ဒါလေးရှိတယ်နော် index number ကဘယ်လောက်လဲအခုပေါင်း၄သိန်းဖြစ်တဲ့အတွက်နည်းနည်းကြာနေတာလေဒီအခုပေါင်း၄သိန်းကို for loop နဲ့ပတ်ထုတ်တာဖြစ်တဲ့အတွက်နော်အဲ့တော့အပေါ်က what အောက်က index number ဖြစ်တာအဲ့တော့မြင်တော့အောင်လားလေးနဲ့ဆွဲပြတော့အဲဒီမှာနော်အပေါ်ကဒီ word ပေါ့နော် ahmen ဆိုတော့ word ဆိုရင်သူကသူရဲ့ index number ကတက်လောက်နော်အဲ ahmin ဆိုရင်သူရဲ့ဟို index number ကတက်လောက်ဆိုမှလောက်ထွက်လာတာဒါ what to index ကလည်း item ဆိုမှဆွဲထုတ်မယ်ဆိုရင်သူရဲ့ word ကို index ကိုထွက်လာတယ်ပေါ့နော်အဲ့လိုပြောလို့ရတယ်နော်โอเคအဲ့တော့ဒီမှာ word နဲ့ index နဲ့နှစ်ခုလုံးဒီကနေမှာဆွဲထုတ်လိုက်တယ်အဲဆွဲထုတ်လိုက်ပြီးတော့မှအဲ့ဒီ what to bitmap ထဲမှာသူကဘာပဲယူလဲဆိုတော့ဒီ word ကိုယူတယ်ဒီ word စလုံးကိုယူတယ်ခုနတည်ရှိတည်တို့ဘာလို့ယူတယ်ယူပြီးတော့အဲ့ဒါဘာလို့လဲဆိုတော့ what to bitmap ထည့်လိုက်တာဖြစ်တဲ့တည်းခုနပြောတယ်တော့50ထွက်လာတယ်နော်အဲ့တော့ဟိုပါပေါ့နော်ဒီ better တစ်ခုထွက်လာတယ်အဲ့ဒါ better 50ရှိတယ်နော်ဒီက better ကဒီလိုမျိုးတော့ dimension 50ရှိတယ် vector ထွက်လာတယ်ပေါ့နော် dimension 50ရှိတဲ့ဒီ vector ထွက်လာတယ်အဲ့လိုထွက်လာအဲ့ဒါကိုယူပြီးတော့ဘယ်ထဲမှာထည့်မှာဆိုတော့ဒီ embedding metric ဒီမှာရှေ့မှာ socket embedding metric ရှိတယ်အဲ့ထဲကိုသွားထည့်မှာအဲ့တော့ embedding metric ထဲကိုထည့်တဲ့အခါမှာသူကဒီမှာဘယ်နေရာသွားထည့်လဲဆိုတော့ index number နေရာတွေမှာသွားထည့်မှာ index number 1နေရာမှာ index number row ကဒီမှာနော်ရှေ့ဟာကဒါ row number ကိုပေးတယ် index ကဘယ်လောက်ထိရှိလဲဆိုတော့1ကနေမှာဆိုအခုနောက်ဆိုတော့0ကနေမှာသူက၄သိန်းထိရှိတယ်အဲ့ row တစ် row စီမှာသူကပါလား column အခု50တော်တော်ထည့်ထည့်ပြီးမှာအဲ့လိုလုပ်ပြီးမှာအဲ့ဒါအဲ့ဒီနေရာပြင်ပါဖြစ်သွားမလဲဆိုတဲ့အခါကျဒီ embedding metric ဒီဟိုပြည့်စုံသွားမှာပေါ့အဲ့တော့ embedding metric ဒီမှာ၄သိန်း row နဲ့နော်50 column ရှိတဲ့တန်ဖိုးတွေဖြည့်ပြီးသားဖြစ်သွားလိမ့်မယ်ဒါ embedding metric ရသွားလိမ့်မယ်အဲ့ for loop နဲ့ပတ်ပြီးမှာတော်ထည့်ရဖြစ်တဲ့အတွက်ရမလားမြင်နော်အဲ့တော့ဟို embedding vector ကရှိထားတဲ့တန်ဖိုးတွေအများကြီးဒါပေမဲ့အဲ့ဒီ embedding ဒီ vector ရဲ့တန်ဖိုးတွေကို what to bet math ထဲကနေမှာအများကြီးရှိရဆိုမဲ့အဲ့ထဲကနေမှာရှိသမျှအကုန်ယူတာမျိုးမဟုတ်ဘူး၄သိန်းကိုပဲယူမှာ၄သိန်းကိုဆွဲဆွဲထုတ်ပြီးယူတဲ့သဘောပြောတာရမယ်နော်၄သိန်းကိုဒီတိုင်း index နဲ့ထောက်ပြီးမှာဆွဲထုတ်ပြီးယူလိုက်တာအဲ့တော့အဲ့ဒါရသွားပြီအဲ့ဒါဆိုရင်ဒါဒီ embedding metric ရသွားပြီအဲ့ဒီဟာကို
ဒီမှာဟိုမှာပေါ့နော် Keras မှာတုံးလို့ရတဲ့နည်းလမ်းတစ်ခုရှိတယ်အဲ့ဒါပါလို့ဆို embedding သူ့ရဲ့ Keras ရဲ့ embedding layer လေးထပ်ဟိုဖြစ်ဖန်နေပေးရတယ်အဲ့တော့ embedding ဆိုတဲ့ဒီ keyword ကိုတုံးလို့ရတယ်အဲ့ embedding keyword ကဒီပေါ်မှာပါတယ် sorry ဒီ import လုပ်ထားတဲ့တော့ embedding ဆိုတာပါတယ်ပေါ့နော်ဒီမှာ embedding ဆိုတာပါဒီအာကိုယူသုံးတာ embedding layer ပြတ်သုံးမှာအဲ့တော့ embedding layer ထဲမှာထည့်မဲ့ဟာရဘာတွေလဲအခုရထားတဲ့အခုယူထားတဲ့ခုမှရှိထားဖို့လိုတယ်ပေါ့ဒီ embedding အတွက်သုံးမဲ့ embedding method သုံးမဲ့ဟာတော့ရှိထားဖို့လိုတယ်ပေါ့ဒါလို့ပြောတာအဲ့တော့ embedding ရှိထားဖို့လိုတယ်အဲ့တော့သူ့ရဲ့ size က vocal size ပဲဒါကသူ့ရဲ့ row နဲ့ column အရေးတက်ပေါ့နော်ဒါ row က vocal size ရှိမယ်ဒါမျိုးက column ရေးအတွက် embedding dimension ရှိမယ်သူ training level ကို false ထားဆိုတာဒါကိုပြန်ပြီးမှ train တော့ဒီ embedding ထဲမှာရှိတဲ့တန်ဖိုးတွေကိုပြန်မ train တော့ရှိတဲ့နော်ရှိတဲ့အားပြတာပဲယူမှာဖြစ်တဲ့ training ပဲ equal to false လို့ပေးထားတာဒါ embedding layer ရလိုက်မယ်အဲ့ဒါပြင်သူ့ရဲ့ data ကတော့ဒါ Keras ရဲ့ key ပုံစံပေါ့နော် embedding layer တော့ဒီဟာကို build ဆိုမှ NaN ထည့်ပေးလိုက်မှာနော်ဒီတိုင်းပဲထည့်ပေးလိုက်အောင်မယ်ထည့်ပြီးတော့မှသူ့ရဲ့ embedding layer ရဲ့ weight တွေကိုအခု embedding metric ကနေဒီမှာရတဲ့ embedding metric က weight တွေကိုယူပြီးတော့ထည့်လိုက်မယ်လို့ပြောတာအဲ့ဒါနေရာပြင်ပါရအောင် embedding layer တစ်ခုရသွားမယ် embedding layer ရသွားမယ်ပြောတာနော်အဲ့တော့အဲ့ဒါဒီ embedding layer ဒီဒီဟာဒီဝင်လာတဲ့ import word တွေကိုယူရမှာ embedding layer ပြ embedding တန်ဖိုးတွေဖြစ် better တွေဖြစ်ပြောင်းမဲ့အဲ့လိုကိုလုပ်ပြီးမှာအဲ့လိုလုပ်ပြီးမှာရလားမလဲဒီဒီကိုနားလဲနော်โอเคဒါတော့ဒီ prefrain embedding layer ကို what to bet to what to index to ထည့်တာပေါ့နော်အဲ့ဒါထည့်ပြီးတော့မှထုတ်ကြည့်တဲ့ဟာလေးပေါ့နော်โอเคအဲ့ဒီမှာဘာလို့မလဲဒီ model ဆောက်တော့မှာဒီ model ဆောက်တော့မှာအဲ့ model ဆောက်မယ်ဆိုတော့ဒီမှာဝင်လာတဲ့ဟာတွေကို embedding ဖြစ်ပြောင်းပေးမယ်အဲ့ဒါပြီးမှဒီ LSTM နဲ့ထည့်သွားမယ်ဆိုပုံစံသွားမှာနော်အဲ့လိုသွားမှာအဲ့တော့သူ့မှာဘာရှိလဲဆိုတော့ LSTM layer ပါမယ် drop layer ပါမယ် LSTM ပါမယ်အဲ့လိုပါသွားလိုက်မယ်နော်အဲ့ဒါတစ်ခုချင်းပြောပြပေးရပါတော့โอเคအဲ့တော့ input sheet ရယ် what to bet map ရယ် what to index ရယ်အဲ့ဒီဟာတွေထည့်ပေးရတယ်အဲ့တော့ input sheet ကဘယ်လောက်ထားမလဲပေါ့နော် input sheet အဲ့တော့ input sheet ဆိုတာသူ့ရဲ့အဝင်ဒီဟာကဘယ်လောက်ထားမလဲလို့ပြောတာအဲ့တော့ဒီမှာဒီဟာ input layer ရှိတယ်အဲ့တော့ sheet ထဲမှာသူက input sheet ဆိုတာကိုထည့်ပေးလိုက်လို့ရတယ် input sheet ဘယ်လောက်ထားမလဲပေါ့နော်ဒီ input ဘယ်လောက်ပေါ့လဲလို့ပြောတာသူရဲ့ဝင်တဲ့ type က data type ကိုဒီမှာ AND 32ဆိုမှာထည့်ပေးရတယ်။အဲ sentence ရဲ့ index ကိုထည့်ပေးတယ်။ Now embedding layer ကအဲ့ဒါကိုဒီ sentence ကိုဝင်လာတဲ့အခု sentence တွေရှိလိုက်မယ်ပေါ့နော်။အဲ sentence တွေဝင်လာလိုက်မယ်။အဲဝင်လာတဲ့ဟာကိုဘာလို့မလဲဆိုတော့ကကြတော့ဒီမှာ pre-train embedding layer တွေကိုထည့်မှာ။နော်။အဲ့တော့အဲ pre-train embedding layer တွေကိုအရင်ဆုံးဒီမှာအပေါ်မှာရှိတဲ့ pre-train embedding layer ဆိုပြီးမှာအဲ့ဒါကို length ပေါ်လိုက်မယ်။အဲ့တော့ embedding layer ရလိုက်မယ်။အဲ့ဒီရလာတဲ့ဟာကမှသူက embedding layer တွေကိုအခုရတဲ့ဒီ sentence index တွေကိုထည့်လိုက်မယ်။ဟုတ်ဒီ sentence index တွေကိုထည့်လိုက်တဲ့အခါကျတော့ဒါ embedding လုပ်ပြီးသားရသွားလိုက်မယ်။ဒီ sentence တွေကိုဒီဝင်လာတဲ့ sentence တွေကိုသူကဘာလို့ဖြစ်ပါဖြစ်သွားမလဲဆိုတော့ embedding လုပ်ပြီးသားရသွားလိုက်မယ်။အဲ့လိုဖြစ်သွားလိုက်မယ်။ Okay နော်။ဒါ embedding လုပ်တယ်ဆိုတာရှိမှပြောပြီးသားနော်။ဒီ embed လုပ်တဲ့ကိစ္စ။နော် pre-train embedding layer ဖြစ်ထည့်လိုက်တာ။အဲ့ဒါ pre-train embedding layer ဖြစ်ထည့်တာဆိုတာဖြစ်တဲ့အတွက်ဒီအဆက်မှာဟောဘာရသွားလဲဆိုရင်ဒီအဆက်မှာ embedding layer ဟိုပါပေါ့နော်ဒီ embedding matrix ကြီးရသွားပြီအဲ့ထက်မှာသူ့ရဲ့ tempo ရှိတယ်ဒါက4သိန်းရှိမယ်ဒါက50ရှိရဆိုတော့ embedding matrix ကြီးရသွားပြီအဲ့ဒါကိုအဲ့ဒါရပြီအဲ့ဒါကိုအဲ့ဒီ layer တွေကိုဘာထည့်မလဲဆိုတော့ဒီ sentence တွေထည့်မှာ sentence တွေထည့်မှာစာကြောင်းတွေထည့်မှာအဲ့စာကြောင်းတွေကိုစာကြောင်းထဲမှာရှိတဲ့ word တစ်လုံးချင်းတွေဘာပြောင်းမလဲဆိုတော့ကျတော့သူကနော်ဝတ်လုံးချင်းစီကိုသူကဘာဖြစ်ပြောင်းလို့မလဲဆိုတော့ဒီ embed အဖြစ် embedding better အဖြစ်ပြောင်းပေးမှာဒါနဲ့မြောက်ပြီးတော့မှ embedding better ဖြစ်ပြောင်းပေးမှာအဲ့လိုလုပ်မှာအဲ့လိုလုပ်ဖို့အတွက်ဆိုရင်တော့ဒီဟိုမှာ LSTM မှာလုပ်ဖို့လွယ်လွယ်လေးပဲဘာလုပ်လိုက်မလဲဆိုတော့ကျတော့ဒီ embedding layer ရဲ့နောက်မှာဒီမှာသူ import အနေနဲ့ sentence index ကိုထည့်လိုက်ရတဲ့တခါတည်းပြောင်းပြီးသားဖြစ်သွားလိမ့်မယ်ကြပြီအဲ့ဒါဆိုရင်အဲ့ဒီ layer ရဲ့ဒီ LSTM ရဲ့ဘာဖြစ်သွားလဲဆိုတော့ LSTM ရဲ့ဒီအပါပေါ့နော်ဒီအပိုင်းတည်ပြီးသွားတယ်
embedding ဒီရတော့အဲ့တော့ LSTM လေးရတော့ draw out လို့ LSTM လာရမယ်နော်အဲ့ LSTM ကိုခေါ်မယ်ဆိုရင်တို့ဒီမှာ X မိရခြင်း LSTM ကိုရေးလို့ရတယ် LSTM မှာတို့ကတော့ဒီ hidden unit ဘယ်လောက်ထားမလဲဆိုတော့128ထားမှာဖြစ်တဲ့ unit ကို128ထားပြလိုက်တယ်နော်အဲ့ပြီးတော့အဲ့ဒီ LSTM ထွက်တဲ့ဟာတွေကို now LSTM တကူရောထပ်ဝင်ကျင်သလားပေါ့နော်အဲ့ဒီဒီမှာရှိတဲ့ဟာတွေက now LSTM လေးကိုထပ်ဝင်ကျင်သလားနော် now now layer တကူရောထပ်ဝင်ကျင်တယ်ဆိုရင် return sequence ကို true ပေးရတယ်ဒီအဆင့်မှာကျတော့သူက output တကူရောထုတ်မှာဖြစ်တဲ့အတွက် return sequence ကို force ပေးရမယ်ဒီအဆင့်ရောက်သွားတဲ့ခါကျနော်ဒီအဆင့်မှာကျတော့ဘာလဲဆိုတော့နော်ဟို now LSTM တကူရောထပ်ဝင်မှာဖြစ်တဲ့ return sequence နဲ့မှာ true ဆိုမှာထည့်ပေးဖို့လိုတယ်အဲ့ဒါက LSTM ရဲ့ဟိုပါဘောရေးပုံလေးပြောပြတာနော်အဲ့တော့ LSTM 128 return sequence ကိုတော့ true ပေးထားတယ်ဝင်လာတဲ့ embedding ကိုတော့ထည့်ပေးလိုက်တယ်အဲ့ထည့်ပေးလိုက်တယ်နောက်တစ်ဆင့်မှာတော့ draw ရှိတယ် draw ကို0 50% draw လုပ်မှာအဲ့ property demo 0.5ထားပြီးတော့ import x ထည့်ပေးလိုက်မယ်ဒီ x ကိုထပ်ထည့်ပေးလိုက်မယ်နော်နောက်ပြီးတော့မှအဲ့ဒါကို now LSTM layer ရဲ့ထဲမှာ unit 128ပဲထားမယ် return sequence ကိုဒီမှာ force ပေးမှာဘာကြောင့်လဲဆိုတော့အဲ့ LSTM ဆင့်မှာနောက်ထပ်ထုတ်ဖို့ကကြတော့သူကဟိုပါပေါ့ now LSTM နဲ့ဝင်လာမျိုးမဟုတ်တော့ဘူး sequence တွေနဲ့ဝင်လာမျိုးမဟုတ်တော့ဘူးအော် sequence တွေနဲ့ဝင်လာမဟုတ်တော့ random sequence ကို force ပေးလိုက်တာအဲ့တော့ force ရတာမယ် x ဝင်လိုက်မယ်ပြီးတော့ draw out ထပ်ပါလိုက်မယ်နော်အဲ့နောက်ဆုံးမှာသူကနောက်ဆုံး layer မှာသူကဘာလဲဆိုတော့ဒီအဆင့်မရောက်ခင်မှာသူ dense layer တစ်ခုရှိသေးတယ် dense layer တစ်ခုခံရသေးတယ်အဲ့တော့ dense layer တစ်ခုထပ်ထည့်ပေးတယ်အဲ့ dense layer မှာ unit 5ခုရှိတယ်ပေါ့နော် unit 5ခုရှိတယ်ထည့်ပေးတယ်ပြီးတော့နောက်ဆုံးမှာ activation layer soft mask activation ရှိတယ်အဲ့ထည့်ပေးလိုက်တယ်ဒါပြီးသွားရဆိုရင်သူရဲ့ဒီ LSTM ရေးပုံရေးနေရသူက model ဆောက်ပြရ model မှာ input ဒီ sentence index ဝင်မှာ output ဒီ extract မှာဆိုမှာဒါလေးရေးပြရတယ်ဒါဒီနော်ဒီ emoji file ရဲ့အဲ့ model ဆောက်ပြတဲ့ပုံစံပေါ့ Okay အဲ့ဆိုရင်သူရဲ့ဒီ model မှာနော်သူရဲ့ import length ဒီမှာဘာထည့်ပေးလဲဆိုတော့ emoji file ဒီနေရာမှာ maximum length ကိုထည့်ပေးတယ် input shape ဖြစ်ထည့်ပေးတယ် what to bed mat what to index တို့ထည့်ပေးတယ်ဒါ emoji file version 2 length ပေါ်တာပေါ့နော်အဲ့တော့ဒီဟာကဘာလဲဆိုတဲ့အခါကျတော့ input shape ဆိုတာဘာလဲဆိုတော့သူရဲ့ maximum length ကိုဘယ်လောက်ထားမှာလဲပြောတာဒီမှာ maximum length ဒီ input shape တိုင်းထားမယ်ပေါ့နော်30ဆို30ဆိုထားမှာပေါ့ဒီ sentence ရဲ့ shape က30အဲ့လိုမျိုးထားမယ်တော့ပြောတာနော် maximum length ကရှေ့မှာတော့ရှာထားပြီးသားရှိတယ် maximum length ကို30လားမသိဘူးရခဲ့သူရဲ့ sentence ရဲ့ length အစီအစဉ်ကိုယူလိုက်တာအဲ့တော့ maximum length ရဲ့ what to bed mat ရဲ့ what to index ရဲ့ရှိလိုက်မယ်အဲ့ model ဆောက်တာပြီးတော့ model summary ဆိုမှ model ပြန်ထုတ်ကြည့်တဲ့အခါမှာသူရဲ့ဒီတိုင်းလေး model summary လေးရလိုက်မယ်နောက် parameter block တို့ training ပါလိုက်မယ် block တို့ထွက်လာလိုက်မယ်နောက်ထပ်ဒီ model ကို train မယ်ဆိုရင်နော် model တော့ combine နဲ့နော် cross category cross entropy ရဲ့ optimizer အပြန်ရဲ့ accuracy ရဲ့ပြီးရမှာ train နိုင်မယ်အဲ့ combine လုပ်လိုက်မယ်ပြီးမှ train လုပ်မယ်ပေါ့နော် train လုပ်မယ်ဆိုရင်ဒီ extreme ကိုသူကဘာဖြစ်ပြောင်းရလဲဆိုတော့ကဒါ index တွေဖြစ်ပြောင်းရအဲ့တော့ sentence to index ပြောင်းတဲ့ကိစ္စရှိတယ်အဲ့ဒါထည့်ပေးရတယ်အဲ့တော့ sentence to index ပြောင်းတဲ့ကိစ္စရှေ့မှာအပေါ်မှာရေးခဲ့ပြီးတော့ရှိတယ်ဒီမှာနော် sentence to index နော်ဒီ sentence ကနေမှာဘာလုပ်လဲဆိုဒီ function နဲ့ index ဖြစ်ပြောင်းပေးတာနော် sentence ကနေ index ဖြစ်ပြောင်းပေးတာအော် index ရယူစမှာအဲ့ sentence to index အဲ့ဒါရယူစမှာအဲ့ဒါကိုမှဒီ model ကိုထည့် train ဖို့လိုတယ်အဲ့ဒါကြောင့်ဒီ descent ဒီ descent ကိုဒီမှာဒီတိုင်းရေးခဲ့ရေးခဲ့ပြီးအဲ့ဒါကိုနော်ဒီ train ဖို့လုပ်တဲ့အခါမှာထည့်ပေးရမှာပေါ့ sentence ကနေမှာ index ပြောင်းတဲ့ကိစ္စကိုထည့်ပေးရမှာပေါ့အဲ့တော့ extreme ကို extreme ဒီတိုင်းပဲမထားပဲနဲ့အဲ့ဒါကို sentence to index ပြောင်းပေးရတယ်အဲ့တော့ index ပြောင်းပြီးပြီအဲ့ y train ကလည်းပဲသူက one hot encoding ဖြစ်အောင်ပြောင်းပေးလို့ရတယ်အဲ့တော့ one hot convert to one hot ဆိုမှပြောင်းပေးတယ်အဲ့တော့သူရဲ့ class က5ခုရှိတယ်ဆိုမှဒါပြောင်းပေးလို့ရတယ်အဲ့တော့ဒါ extreme y train ကိုဒီတိုင်းထားလို့မရဘူးသူက extreme ကလည်းပဲဒီ index တွေဖြစ်ထည့်ပေးလို့ရတယ်တဘောဒီစာတွေပဲစာကြောင်းတွေရဲ့ထပ်လုပ်လို့မရဘူးအဲစာစာကြောင်းတွေပါဖြစ်ဖို့လို့လဲဆိုတော့ index တွေဖြစ်ပြောင်းဖို့လို့လဲစာကြောင်းတွေ what ရဲ့ index တွေဖြစ်ပြောင်းဖို့ထည့်ပေးဖို့လို့လဲ y ကလည်းပဲသူက one of encoding ပြောင်းပေးဖို့လို့လဲအဲ့လိုပေးဖို့လို့လဲနော်အဲ့ဒါဆိုရင်အဲ့ဒီ model ကိုထည့်ပြီးတော့မှ extreme index ရဲ့ y train one of encoding ရဲ့ထည့်ပြီးတော့မှ epoch 50ပေါ့နော်50 best size ကို32ထား shuffle
တော့ချူလို့ပြီးတော့မှဒါထိန်းလိုက်မယ်ပေါ့ဒီမှာတော့ဘာကြီးထုတ်ကြည့်လဲဆိုတော့ test accuracy တို့ထုတ်ကြည့်တယ်ပေါ့နော်ဒီမှာဟိုရဲ့ accuracy ကတော့ဘာလဲ train accuracy ကတော့0.97 ठी ရှိတယ်နော် test accuracy ကဘယ်လောက်ရှိဆိုတော့0. နော်အဲဒီမှာနော်0.82 ठी ရှိတယ်ပေါ့အဲ့လိုရတယ်ပေါ့နော်အဲ့တော့ဒါဘာကို train တယ်လဲဆိုရင်ခုနပြောတဲ့စာကြောင်းတွေရှိတယ်အဲ့စာကြောင်းတွေရဲ့ emoji value ကဘာလဲဆိုမျိုး train တာအဲ့တော့ပြန်ပြမယ်နော်ဟုတ်လောက်တဲ့အလောက်ကတော့နှစ်ခုလုံးအတူတူပဲဒီနှစ်ခုလုံးအတူတူပဲလောက်ထားတာဒီမှာပေါ့နော် I treasure you ဆိုရင်ဒီဒီမှာအာအသေးပုံစံလေး I love you ဆိုရင်ဒီမှာ heart နေနော် funny ဆိုရင်အာဒီမှာဟိုရည်နေတဲ့ပုံလေးပေါ့နော် let's play what a ball ဆိုရင်ဒီမှာနော်ဘောလုံးလေးပေါ့နော် food is ready ဆိုရင်ဒီမှာဒါနဲ့နော် zone နဲ့ပါလိုက်မှာပေါ့အဲ့လိုမျိုးဒီစာကြောင်းကိုထည့်ပြီးတော့မှသူရဲ့ emoji ကပါလဲတော့ထုတ်ချင်တာတကယ် emoji တွေတန်ဖို့တော့မဟုတ်ဘူးเนาะ emoji ဟိုထုတ်တာတော့မျိုး emoji ရဲ့ label ကိုထုတ်ချင်တာ label number လေးပေါ့ class အားလုံးဘယ်လိုခုလဲ၅ခုရှိရပေါ့အဲ့၅ခုပြီးထုတ်ချင်တာအဲ့တော့ဒီစာကြောင်းကိုဒီ sequence model တွေကိုထည့်တာ sequence model တွေထည့်တဲ့အခါမှာဒီစာလုံးတွေကိုစာလုံးတိုင်းမထည့်ဘဲနဲ့ဘာဖြစ်ပြောင်းလဲ index ဖြစ်ပြောင်းတယ်ဒီ index number ဖြစ်ပြောင်းတယ်ဟော index ကိုမှဘာဖြစ်လဲ embedding metric နဲ့မြောက်ပြီးတော့ embed embedding ပြောင်းပြောင်းတယ်အဲ့ဒီမှာအဲ့ထဲကိုထည့်ပေးတာအစင်းစင်းထည့်ပေးတာအဲ့တော့အဲ့ဒီမှာတုံးတာ LSTM model ကိုတုံးတာ LSTM model ကို LSTM နှစ်ခုနဲ့ဂျာထဲမှာပါလဲဆိုတော့ dance လေးဟိုလေးတွေပါတယ်ပါလဲနော် draw out နှစ်ခါပါတယ်ပေါ့နော် draw နေပါတယ်ပြီးတော့မှနောက်ဆုံးဒီနောက်ဆုံးထုတ်တဲ့ခါမှာ dance layer ပါမယ် dance layer နေမှာထွက်ပြီး soft map ဖြစ်ထုတ်ပေးရမယ် soft map ဖြစ်ပါလို့ထုတ်ပါလဲဆိုတော့သူက multi class classification ဖြစ်တဲ့ soft map ဖြစ်တုံးပြီးထုတ်ပေးတာအဲ့ဒီနေလောက်သွားလာအဲ့ဆိုရင်ဒါဒီ sequence data ဖြစ်တဲ့ဒီစာကြောင်းတွေကိုသူကနော် magnitude 1 classification လုပ်ပြီးတာပေါ့နော်အဲ့လိုလုပ်ပြီးလို့ရတယ်အဲ့တော့ဒါကအခုတော့ဆရာတော့ဒါဟိုဟာပေါ့နော်ဒီ emoji ပဲလုပ်ပြီးတာအဲ့တော့ emoji ဘယ်နဲ့ဘာလုပ်လို့ရလဲဆိုတော့တခြားဟိုဟာဒီစဉ်းစားမယ် sentiment classification တွေဘာလုပ်မယ်ဆိုတော့ဒီတိုင်းလုပ်လို့ရတယ်နော်တရားဒီ non like လား dislike လားဘာအနေထားလဲဒါမို့ဟိုဒီဟို restaurant ရ review တွေ1 star ပေးမလား2 star ပေးမလားဆိုတာမျိုးလဲဒီနည်းနဲ့သုံးမယ်ဆိုတော့သုံးလို့ရတာပေါ့နော်အဲ့လိုပြောရလားမသိတီတီကိုမေးစရာရှိလားရလားတက်ထားရလားအဆင်ပြေလားโอเคညာတည်းစရာနော်အဲ့ဆိုရင်ဒါ language model ဟိုပေါ့အခုသုံးတဲ့ ChatGPT မျိုး language model တွေရှိရပါတော့အဲ့ဒီမှာတော့ဟိုဟာ ChatGPT မှာတော့အခုလောဆယ်ပြောတဲ့တီတော့ ChatGPT နဲ့ပတ်သက်တာမျိုးတော့အများမပါသေးဘူး။ဒါပေမဲ့အဲ့မှာသုံးပါလည်းပဲဒီ word embedding ကိုပဲသုံးပါနော်။ဒီ embedding ကိုပဲအဲ့ဒါကိုပဲသုံးပြီးတော့အဲ့ဒါအပြင်တခြားကလည်းပါတယ်ပေါ့နော်။ဒီ word embedding အဲ့ဒါကိုပဲသုံးပါပဲ။ဒီ word တွေအများကြီးကိုဟို train ထားပြီးတော့မှ embedding matrix ဖြစ် train ထားပြီးတော့မှရတဲ့တန်ဖိုးတွေပေါ့။အဲ့ဒါညီနေသူကနော်။ကိုယ့်ရဲ့ data နဲ့ပြန်ပြီးတော့မှဟိုအလုပ်တော့ပေါ့နော်။ပို language model ဖြစ်ပြန်ဆောက်တော့ပေါ့။โอเคအခုဒီမှာတော့ sequence to sequence model အကြောင်းပြောပြမှာပေါ့နော် sequence to sequence model အဲ့တော့ sequence to sequence model ရတဲ့တကယ်တော့ဘာလဲဆိုတော့ဒီ machine translation လုပ်တဲ့ကိစ္စမျိုးเนาะဒီဒါ French language ကနေမှာဒီ English language တွေပြောင်းတော့ပေါ့ import က x1 to x5 ရှိတယ်ပေါ့ဟောသူကဟိုလည်းရေးတာတော့ဟိုလည်းတူတူနည်းနည်းစင်နေမဲ့အတန်အတွက်တဲ့ဒီဟိုလေးရေးထားပုံလည်းမတူ Jane visit the La Free in September လို့အဲ့လိုမျိုးတန်ထွက်တဲ့နေတွေ့သူကဒါ import ဖြစ်ထည့်ပြီးမှာ output ဖြစ်ထွက်လာကျင်တာ Jane is visiting Africa in September ဆိုမှတာမျိုးထွက်ကျင်တာအဲ့တော့အဲ့ဒါကိုသူကဘာလုပ်မလဲဆိုရင်သူကဒီမှာ import ဖြစ်ကိုဒီ import ဖြစ်ဒီဟိုပေါ့ x1 x2 x3 ကိုထည့်ပေးမှာပေါ့ x1 ကနေမှာ xt xt ထည့်ပေးမှာအခုဒီစာကြောင်းပေါ့ x1 to x5 ကိုထည့်ပေးမှာပေါ့အဲ့ဒါ rn နဲ့เนาะဒီ recurrent မျိုးနောက်ကနေထည့်ပေးမှာဒီရှေ့ရတဲ့ a0 ပါမယ်အဲ့ဒါ0တွေပဲရှိတယ် vector ဖြစ်လိုက်မယ် rn maybe gru gated recurrent unit ဖြစ်စေ now lstm ဖြစ်စေဖြစ်မယ်ပေါ့
အဲ့ဒါတွေကိုထည့်ပြလိုက်မယ်အဲ့ဒီကနေမှထွက်လာမယ်သူကတခါတည်းပဲဒီဟာကဟိုဒီကနေမှတခါတည်းပဲသူကကြတော့မတ်မတ်ဟိုဘာလဲ many to many တော့ဖြစ်တယ်ဒီမှာဘာရှိလဲဆိုရင်၅ခုရှိတယ်ဒါ1 ကြာ6ခုဖြစ်တယ်အဲ့တော့ဟောဒီဟိုဟာမှာ same dimension တော့မဟုတ်တာဖြစ်တယ်ဒီကနေတန်းထုတ်လို့မရဘူးအဲ့ဘာလို့လဲဆိုတော့ကြာဒီကနေမှ import ထည့်လိုက်တယ် import ထည့်ယူတော့ဒီကနေပါထွက်လာလဲဆိုတော့ကြာတော့ဒီမှာနောက်ဆုံးမှာပါဆိုတော့ဟောဒီတန်ဖိုးတွေကိုဒီပြင်သစ်စလုံးတွေကို encode လုပ်ထားတဲ့ better တကူထွက်လာပါမယ်နော် better တကူထွက်လာပါမယ်စလုံးဟိုဒီကနန်းတွေပါတဲ့တန်ဖိုးထွက်လာပါမယ်အဲ့ဒါကိုမှနောက်ထပ်เนาะဒီလိုမျိုးဒီ LSTM တမိုးကြီးရည်တို့ပေါ့ RNN တခုအဲ့မှာထည့်ယူထည့်ပေးရမယ်ပေါ့ဘယ်လိုထည့်ပေးရမလဲဟုတ်ဒီဒီထဲကိုယနေ့ရတာဟာဝင်လာလိုက်မယ်ဒီထဲဝင်လာလိုက်မယ်เนาะဝင်လာတဲ့ဟာနေမှာသူဘာထုတ်ပေးမလဲဆိုတော့အဲ့ဒါအနေမှာသူကเนาะ y y1 ကိုထုတ်ပေးလိုက်မယ်ပေါ့ဘယ်လိုထုတ်ပေးလိုက်မလဲနောက်ပြီးတော့မှဒီကနေ y2 y3 ဒီနေ့မှာဒီလိုထွက်လာလိုက်မယ်ပေါ့နော်ဒါနောက်ဆုံး y ပေါ့ y t1 ထွက်လာလိုက်မယ်ပေါ့ဘယ်လိုထွက်လာလိုက်မလဲအဲ့တော့တဆင်ញတဆင်ញဒီလိုသွားလိုက်မယ်ပေါ့နော်ဒီလိုသွားလိုက်မယ်အဲ့မှာသူကဘာလုပ်လဲဆိုတော့ဒီကနေမှာထွက်လာတဲ့ဟာဒီဒီကနေထွက်လာတဲ့ဟာဒီဘယ်ထဲကိုပြောင်းလဲဒီထဲကိုပြောင်းအောင်လိုက်မယ်ဒီကနေထွက်လာတဲ့ဟာဒီဒီထဲကိုပြောင်းအောင်လိုက်မယ်အဲ့လိုမျိုးနဲ့သွားပြီးမှာဒီကနေထွက်လာဒီထဲကိုပြောင်းအောင်လိုက်ပုံစံနဲ့သွားပြီးမှာအဲ့တော့ y 2 y 3ဆိုတဲ့ပုံစံနဲ့ထွက်လာလိုက်မယ်အဲ့လိုဖြစ်လာတယ်ဟာအဲ့တော့ဒီဘက်ပိုင်းက trans စကလုံးကိုစကလုံးကိုသူက encode လုပ်ပြီးတော့မှ better ဖြစ်ထားပြီးတယ်အဲ့ဒါပြီးတော့မှအဲ့ဒါရတဲ့ဟာကိုဘာလုပ်လဲဆိုတော့အဲဒီထဲကိုထည့်ပြီးတော့မှအဲ့ဒီကနေမှဘာဖြစ်လဲဆိုတော့ပြန်ပြီး English စကလုံးပြန်ပြန်ထုတ်ပြီးတယ် output ဖြစ်ထုတ်ပြီးတယ် English စာဖြစ်ထုတ်ပြီးတယ်အဲ့တော့ဒီဘက်ပိုင်းကိုဘာခေါ်လဲ encoder လို့ခေါ်တယ် encode လုပ်တယ်လို့ encoder လို့ခေါ်တယ်ဒီဘက်ပိုင်းကိုကျတော့ decoder လို့ခေါ်တယ်ဒီဘက်ပိုင်းကျတော့အမန်နီဒီမန်နီကိုမတူညီတဲ့ပုံစံနဲ့သွားပြတာပေါ့ဆိုတော့ပေါ့နော် launch မတူတဲ့ပုံစံဆိုရင် encoder decoder ဆိုတဲ့ပုံစံနဲ့သွားပြတယ်နော်အဲ sequence to sequence ပဲအဝင်ကလည်း input ကလည်း sequence ပဲ output ကလည်း sequence ဆိုတဲ့ပုံစံမျိုးဘယ်လိုမျိုးလုပ်တာနော်အဲ့တော့ RNN model ပဲဒီမှာ LSTMGIU ပုံစံမျိုးဖြစ်လာမယ်အဲ့ဒါကိုပဲသူက encoder decoder ဆိုတဲ့ပုံစံမျိုးနဲ့ machine translation လုပ်တဲ့ပုံစံအဲ့ဒီနည်းနဲ့လုပ်တာအဆင်ပြေတယ်အဲ့ဒီပုံစံနဲ့သွားတာပဲနော်ဒီလုပ်တဲ့ပုံစံအဲ့တော့ဒီဟာကဟိုအရင်မှပြောခဲ့တာရှိတယ် language model တုန်းကနော် language model တုန်းကကြတော့သူကဒီဘက်တစ်ပိုင်းမှပါတယ်ဒီဟာမပါဘူးဒီအပိုင်းမပါဘူး language model ဒီ language ဒီရဲ့ဟောပါလဲအဲသူရဲ့ဟို sentence တွေကို generate လုပ်တယ်လေဒီ sentence တွေဟာဒီ generate လုပ်ဖို့အတွက်ဟောလမ်းလောက်တဲ့ဟာရှိရလေအဲ့မှာဆိုရင်သူကဘာလုပ်လဲဆိုတော့ဟောဟိုဒီတန်ဖိုးတွေပဲဘာလုပ်ပြီးတာဒီအဝင်မပေါ့ဟိုအဲ့ဒီနည်းလောက်ပြီးခဲ့တာရှိတယ်ရှိမှာပါရှိပထမဆုံး first week မှာလာမသိပြောခဲ့တယ်အဲ့ဒီ language model အော် language model နဲ့တူတယ်ဒါပေမဲ့သူတခုရှိတာသူက language import တခုပါလာတယ်အဲ့လိုတော့ပါသွားတယ်နော်ဒါဒါဘာလဲ sequence to sequence model ပုံစံမျိုးပြောပြတာဟုတ်ပြီနော်အဲ့တော့အဝင်ကအဝင်ပြန်တက်လို့ဝင်တယ်အထွက်ကအင်္ဂလိပ်လိုထွက်တယ်ဆိုပုံစံမျိုးနဲ့ထွက်ပေးတာအဲ့တော့ train လဲလို့ပဲပေါ့အဝင်စာကြောင်းနဲ့အထွက်စာကြောင်းဒီ Jane Physics ဒီ Lafree on Septium ဆိုထည့်လိုက်မယ်ဒီမှာ output ကတောင်းနဲ့ထည့်မယ်ထည့်ပြီးတော့မှအားလာမယ်ဘာလို့လဲဆိုတော့ကျွန်တော် train ပေးရမယ်ပေါ့အဲ့ဒီ sentence နဲ့ကုကြတာမှ train ပေးရမယ်အဲ့ဂျားထဲမှာပါရရှိမလားဆိုဂျားထဲမှာဒီဟောဒီ sequence stage ဒီဟိုရရှိမှာပေါ့ sequence model ရရှိမှာ encode လုပ်တဲ့ sequence ရှိမှာဒီ output လုပ်ပြီး decode လုပ်တဲ့ sequence ရှိမှာအဲ့ဒီပုံစံမျိုးရှိလာမှာပေါ့နော် Okay နောက်တစ်ခုကဒီ image captioning လုပ်တဲ့ကိစ္စအဲ့တော့ image captioning ကနေမှာဒီ image ကိုယူလို့မှာအဲ့ image ကနေမှာဒါကိုဘာထုတ်ပေးမလဲဆိုတော့ academic setting on the chair ဆိုမှဒီစာကြောင်းထုတ်ပေးခြင်းလားအဲ့လိုလုပ်ခြင်းလားအဲ့တော့အဲ့ image ကိုဘယ်လိုလုပ်လိုက်လဲဆိုတဲ့အခါကျတော့ image ကိုဒီ CNN နဲ့ထည့်တယ်ပေါ့ဒါ CNN နဲ့ဝင်သွားတာပေါ့ဒီ CNN convolution လုပ်တာ max pooling လုပ်တာလုပ်တာဖြစ်တဲ့အတွက်ဒါက maybe ဟောပေါ့နော်ဒီ alex next ပေါ့ alex alex next pre trained တဲ့ ls နဲ့ထည့်ထည့်လိုက်တာဟာ pre trained တဲ့ ls နဲ့ထည့်ထည့်လိုက်တာထည့်ပြီးတော့အဲ့ဒီကနေမှာပါရသွားလို့ဆိုရဲခါကျတော့ဒီမှာသူကနောက်ဆုံးမှာသူက submat နဲ့ဒါဒီ classification လောက်တယ်လေဒီဟောတော့ image classification ကိစ္စမှာတော့ကျ submat နဲ့ဒါဒီဘာလဲဆိုတာမျိုးအဖြေတစ်ခုကိုသူကထုတ်ပေးတယ်အဲ့တော့
ကြောင်လားခွေးလားနော်ကြားလားချင်းသေးလားဆိုရဒီနော် object ပေါင်းတစ်ထောင်နဲ့နေမှာ submit နဲ့ထုတ်ပေးတာဒီမှာတော့ submit ကိုမသုံးတော့ဘူးဒီနောက်ဆုံးမှာရှိတဲ့104960ရဲ့တန်ဖိုးပဲယူလိုက်မယ်အဲ့တော့104960ရဲ့ beta တန်ဖိုးတစ်ခုရလိုက်မယ်လို့ပြောလို့ရတယ်အဲ့ဒီ beta ကိုမှပါလဲအဲ့ beta ကြားတဲ့တန်ဖိုးမှာနော် import ဖြစ်ဒီခုနကနော် decoder တဲ့ဟိုပေါ့နော် decoder ဆိုတဲ့ပုံစံမျိုးတွေကိုထည့်ပေးလိုက်မယ်အဲ့တော့ဝင်ဝင်လိုက်မယ်ဒီ beta ဒီ4096 beta ဒီတစ်ချက်ဝင်လိုက်မယ်အဲ့ဒါရတာဒီပေါင်းထုတ်မယ်ဆိုတော့ y 1ကိုထုတ်ပေးမယ်အဲ့ဒါနေပါဒီကရတဲ့အဖြစ်ကိုနောက်တစ်ဆင့်လောက်ဝင်တယ်နောက်တစ်ဆင့်လောက်ကိုအဲထုတ်မယ်ဒီကရတဲ့တမိုးနောက်တစ်ဆင့်လောက်ဝင်လဲဆိုပုံစံမျိုးထုတ်ပေးမယ်အဲ့တော့ဒီမှာ y1 y2 နော် y3 စိမ်မှာဒီလိုထွက်လာလိုက်မယ်နော် y ty ဒီပေါ့အဲ့လိုထွက်လာလိုက်မယ်ဟိုထုတ်ချင်တဲ့အတိုင်းပဲ y1 to y60 ပေါ့နော် I get the setting on the chair ဆိုတဲ့ပုံစံမျိုးထုတ်ပေးမယ်အဲ့လိုလုံးပါအဲ့တော့ဒီသဘောတရားလည်းအတူတူပဲရှေ့မှာတော့ကျတော့ဒါ image ကိုထည့်လိုက်တာရှေ့မှာတော့ကျတော့ဗာလဲဆိုတော့ဒီ French နဲ့ရေးထားတဲ့စာကြောင်းကိုထည့်တာဒီမှာ English လောင်းထွက်မှာအဲ့လိုပုံစံမျိုးအဲ့တော့ French ကို encode လုပ်ပြီးတော့ French ဘာသာရဲ့စလုံးကို encode လုပ်ပြီးတော့မှ encode ရတဲ့ better ကိုယူယူပြီးတော့မှ detail ကိုထည့်တာဒီမှာကျ image ကို encode လုပ်တာ convolution နဲ့ encode လုပ်ပြီးတော့မှနော် convolution နဲ့ convolution ဆက်ဆက်သွားပြီးတော့ encode လုပ် encode လုပ်ပြီးတော့မှအဲ့ဒါ encoding better ကိုပဲထည့်ထည့်လိုက်တယ်ဆိုတဲ့အခါကျဒီထဲကို decoder တဲ့ကိုထည့်ပြီးတော့မှအဲ့ဒါနေမှာဒီစာကြောင်းကိုထွက်အောင်နော်ဟိုထုတ်ပေးတာပေါ့အဲ့လိုလုပ်ပေးတာအဲ့ဒီနည်းသူကဟောပေါ့နော်ဒါ image caching လုပ်တာပေါ့နော်အဲ့ဆိုရလားမသိနော်ဒီထည့်နားလည်လားမသိဘူးမေးစရာရှိလားဒီတိကိုဘာသိချင်တာရှိလဲโอเคအဲ့တော့ဒီနေ့ဒီလောက်ပဲထားလိုက်မယ်နော်